ရုရှားပင်လယ်နဲ့ရစ်တက်ဟာယူကရိန်းတင်းဟုတ်ကနေတော့မကပ်ရဲဘူးလို့ယူကရိန်းသမ္မတဆီလန်စီကပြောလာပါတယ်။ပင်လယ်နဲ့ဟာသူတို့ရဲ့အင်ပါယာဩဇာအာဏာရှိပြင်းလို့ယူဆပြီးရုရှားပင်လယ်နဲ့ရစ်တက်ကိုထူထောင်တယ်။ဒါပေမဲ့အဝေးကပဲပြည့်ရဲတဲ့အဆင့်ရှိပါတယ်။ပင်လယ်နဲ့ရယူကရိန်းတင်းဟုတ်ကနေတော့မကပ်ရဲပါဘူးလို့ဆီလန်စီကပြောပါတယ်။အဲဒီလိုမကပ်ရဲအောင်ဒီမျိုးစုံနဲ့တိုက်ပွဲဝင်နေတဲ့ယူကရိန်းရစ်တက်ကိုလည်းအထူးကျေးဇူးတင်ပါတယ်လို့ဆီလန်စီကပြောပါတယ်။ရုရှားဟာလက်တလောစီးရေးချိန်နေရရေတက်ကနေတိုက်တာနေပြီးအထူးသဖြင့်ကြီးနဲ့လေတက်အင်အားကသာတုံးပြီးတိုက်ခိုက်နေတာကတော့အမြင်ကိုတွေ့ပဲဖြစ်ပါတယ်ရုရှားကရေတက်ကိုဘာကြောင့်ဒီလောက်ထိတုံးပြီးမတိုက်တာလဲဒါကလည်းစိတ်ဝင်စားဖို့ကောင်းတဲ့အချက်ဖြစ်ပါတယ်လေကြောင်းရေကြောင်းကနေအင်အားတုံးပြီးကျူးကျော်တဲ့ရုရှားတွေသိမ်းပိုက်ခဲ့တဲ့ဆန်မီယာကျုံမွေကျုံကိုအကွက်တကြပြန်သိမ်းယူနိုင်ခဲ့တဲ့ယူကရိန်းစစ်ထောက်လှမ်းရေးနဲ့မရိန်တပ်ဖွဲ့ဝင်တွေကိုလည်းပြည်သူတွေကိုစားကျေးဇူးထူးတင်တယ်လို့ဇီလန်စကီကပြောပါတယ်။ယူကရိန်းရေတပ်ကိုခိမီတိုးချက်ဖွဲ့စည်းဖို့နိုင်ငံတကာကကူညီပေးနေတာဟာမွေကျုံးကိုပြန်လည်သိမ်းပိုက်နိုင်ခဲ့လို့ရုရှားရေတပ်ကိုပင်ဦးနနာကပ်ခွင့်မရအောင်လုပ်ပြောင်းနိုင်ခဲ့တယ်လို့ဆိုပါတယ်။ဇူလိုင်2ရက်နေ့ကအိုဒက်ဆာမှာကျင်းပခဲ့တဲ့ယူကရိန်းရေတပ်နှစ်ပတ်လည်နဲ့မရိန်တပ်ဖွဲ့ဖွဲ့စည်းတဲ့ခမ်းနားမှာသမ္မတဇီလန်စကီကပြောကြားခဲ့တာဖြစ်ပါတယ်။ဇီလန်စကီဟာတရားရတဲ့ရေတပ်သားတွေနဲ့တွေ့ဆုံအပိကေရလည်းသိရပါတယ်။ဒါအပြင်နိုင်ငံတကာကရေတသားတွေကိုလည်းကုညီထောက်ပံ့တဲ့ပစ္စည်းတွေကိုပံ့ပိုးပေးခဲ့တယ်လို့ဆိုပါတယ်။ရုရှားယူကရိန်းစစ်ပွဲမှာစစ်ရေးပြူဟာအရာရုရှားကယူကရိန်းကိုတိုက်ခိုက်တဲ့အခါမှာရေတက်ကနေထိုးစစ်ဆင်မှုဟာအင်မတန်မှလဲပါတာကိုတွေ့ရပါတယ်။ရုရှားဟာယူကရိန်းကိုကြီးတက်နဲ့ဝန်တိုက်တယ်။လေတက်ကနေပြီးတော့ဘုံးကျက်တက်ခတ်မှုတွေအဆက်မပြတ်လုပ်ခဲ့ပါတယ်။ရုရှားရေတကဘာကြောင့်တိတ်ပြီးမတုံးတာလဲဒါကလည်းမေးခွန်းထုတ်เสียဖြစ်ပါလေရုရှားဟာအဓိကအဖြစ်လေကြောင်းကိုသာအသုံးပြုတာဖြစ်ပြီးလေကြောင်းကနေ drone တွေဘုံကျက်လေယာဉ်တွေနဲ့အဆက်မပြတ်ဘုံကျက်တိုက်ခတ်ပြီးတော့ယူကရိန်းနဲ့မြေတော်တော်များကိုကြီးတက်အောင်နဲ့သိမ်းပိုက်တာပဲဖြစ်ပါလေရုပ်ကိုပြည်တိန်တို့ပေးခဲ့တဲ့တိုက်လေယာဉ်ဟောင်းတွေကိပ်နောက်မှာတွေ့ရှိတယ်လို့သိရပါတယ်ဒုတိယကမ္ဘာစစ်တွင်းကပြည်တိန် Hurricane တိုက်လေယာဉ်ရှင်းစင်းရဲ့တန်ကြီးတက်နေတဲ့လေယာဉ်အကျဉ်းချန်တွေကိုယူကရိန်းနိုင်ငံတစ်တောတစ်ခုထံမှမြှုပ်နှံထားတာကိုမကြာသေးမီကတွေ့ရှိခဲ့ပါတယ်1940ခုနှစ်ကနာဇီဂျာမနီတို့ကဆိုဗီယက်ယူနီယံကိုကျူးကျော်လာပြီးနောက်ပြည်တိန်ကဆိုဗီယက်ကိုပေးပို့ခဲ့တဲ့တိုက်လေယာဉ်တွေပါဆိုဗီယက်ယူနီယံအတွက်မဟာမိတ်တို့ရဲ့စစ်ပတ်ဆိုင်ရာထောက်ပံ့မှုအစီအစဉ်တစ်စိတ်တစ်ပိုင်းဖြစ်ပြီးအမေရိကန်ရဲ့အငှားချလက်နက်စီမံချက်အောက်မှာရှိတာဖြစ်ပါတယ်။ရုရှားတပ်တွေကိုနိုင်ငံကနှင်ထုတ်ဖို့ကြိုးပမ်းနေတဲ့ယူကရိန်းကိုစီးရေးကူညီတွေပို့ဖို့အမေရိကန်ဆိုရဟာအလားတူစီမံချက်ဥပဒေကိုဒီနေ့အသုံးပြုလျက်ရှိပါတယ်။ယူကရိန်းမှာဟာရီကိန်းတက်လေယာဉ်ရဲ့ကျွန်းကျန်တွေကိုပထမဆုံးအကြိမ်တွေ့ရှိခဲ့တာဖြစ်ကြောင်းလေကြောင်းကျွမ်းကျင်သူတွေကပြောပါတယ်။ဒီလေယာဉ်ကိုယူကရိန်းမှာရှာဖို့ဟာအလွန်ဖြစ်တော့ဖြစ်တဲ့ကိစ္စပါလို့တူးဖော်မှုကိုဦးဆောင်တဲ့လေကြောင်းလိုင်းလေယာဉ်မှာအိုလက်ရှာတန်ကပြောပါတယ်အရင်ကဒီနေရာမှာလန်လစ်လေယာဉ်တွေမတွေ့ဘူးပါဘူးဒါဟာလေကြောင်းသမိုင်းအတွက်အရေးအကြီးကြီးပါတယ်ဒီလေယာဉ်တွေဘယ်လိုဖြစ်လို့ဒီကိုရောက်နေလဲသိအောင်စူးစမ်းရမယ်လို့ပြောပါတယ်ဟော့ဂါဟာရီကိန်းတက်လေယာဉ်တွေဟာဗြိတိန်ကိုကျူးကျော်ဖို့ကြိုးပမ်းတဲ့ဂျာမန်လေတပ်ကိုဗြိတိန်တော်ဝင်လေတပ် IAF ကအနိုင်ယူတဲ့1940ဗြိတိန်တိုက်ပွဲရဲ့အဓိကဆွဲဆောင်ခဲ့တဲ့လေယာဉ်လည်းဖြစ်ပါတယ်ဟာရီကိန်းလေယာဉ်တွေကိုပုံပုံသစ်လွန်ပြီးလိုင်ရောညီထွေမှုရှိတဲ့ Spitfire လေယာဉ်တွေရဲ့အခမ်းကဏ္ဍကမကြာခဏလွှမ်းမိုးထားနေရှိပါတယ်။ဒါပေမဲ့ပြည်တိုင်ပေါ်မှာတော့ရန်သူလေယာဉ်အလုံးရဲ့ထွက်ဝက်ကြော်ကိုပစ်ချခဲ့တာလေဟာရီကိန်းတွေဖြစ်ပါတယ်။ဟာရီကိန်းဟာအာကော်မီပြန်တမ်းရလွယ်ကူတဲ့လေယာဉ်တစ်စင်းပါလို့ဆိုပါတယ်။အဲဒီလေယာဉ်မှာစစ်သက်တဲ့လေယာဉ်တစ်မျိုးအနေနဲ့တည်ငြိမ်ပြီးအတွေ့အကြုံမရှိတဲ့လေယာဉ်မှုတွေအတွက်တော်တော်လေးကိုယုံကြည်စိတ်ချရတဲ့လေယာဉ်လို့ပြောပါတယ်ဆိုဗီယက်ကိုပံ့ပိုးကူညီဖို့1942ခုနှစ်ကနေ1944တွင်မော်စကိုကိုစုစုပေါင်းဟာရီကိန်း3ခုခံဆီးလွတ်ခဲ့ပါတယ်အများစုဟာတိုက်ပွဲမှာပျက်စီးသွားတယ်နောက်ပိုင်းမှာအစိပ်ပိုင်းတွေအတွက်ဖျက်သိမ်းခံရတယ်ဒါပေမဲ့ဆိုဗီယက်တို့ဟာအမေရိကန်ကိုပြန်ပေးစရာမလိုအောင်တချို့ဟာရီကိန်းတွေကိုစစ်ပွဲပြီးမှပဲတမင်ဖြုတ်ချပြီးမြုပ်နှံထားတာဖြစ်ပါတယ်အလားချဥပဒေအောက်မှာဆိုဗီယက်ယူနီယံဟာစစ်ပွဲပြီးဆုံးပြီးတဲ့နောက်ငွေတိုင်းကျန်နေတဲ့လှူဒန်းထားတဲ့စစ်လက်ပစ္စည်းတွေကိုပြန်လည်ပေးရဖို့လိုအပ်ပါတယ်။ဒါဟာကိပ်ရဲ့တောင်ဘက်တောင်းမှာမြုပ်နှံထားတဲ့ဟာရီကိန်း၈စီရဲ့ကံကျင်မာပါ။ကိပ်ဟာအခုကလွတ်လပ်တဲ့ယူကရိန်းမြို့တော်ဖြစ်ပေမဲ့1991ထိတော့ဆိုဗီယက်ရဲ့အစိပ်ပိုင်းမှာဆိုဗီယက်တို့ဟာဟာရီကိန်းလေယာဉ်တွေရဲ့ကိရိယာတွေရေဒီယိုတွေစစ်သက်တဲ့အသုံးဝင်တဲ့တထုပ်ပိုင်းစားတွေကိုဖယ်ရှားပစ်ခဲ့ပြီး၎င်းတို့ကိုလေထုံစက်တွေနဲ့ဆွဲပြီးဖြုတ်ချကာပြိုရဲကိုချခဲ့ပါတယ်ဘူရိုဇာတွေနဲ့မြေကြီးတွေကိုကော်ပြီးတော့ဖုံးလွှမ်းစေတယ်လို့ယူဆရပါတယ်အနည်းနာမှာစစ်လက်ကျန်မပေါက်ကွဲသေးတဲ့ဘုံဒရုံတွေရှိခဲ့ရပြီးဟာရီကိန်းရုပ်ကျွန်းတွေကိုမကြာသေးမီကရှာဖွေတွေ့ရှိခဲ့တာပါပုံမြောင်အတွင်းသ
तथु ठावलं क्रियारे तो भी सिसे क्या मारो पौला राप्चे मारे यूक्रेन में तो लेज़ाम जारे हाँ खूखा अरिनिया को तेरी ठावी रो सुसे से टूफोरी वाले दिनिया मशीन वने ने हाँ ले ऐसे पाने को तेरा दिनिया खोचा तम्मा बिरो लगाऊं ना को प्याले सुसी को प्याता ने मुझे पारे हरगेन लेने हाँ यूक्रेन में माये पारे खंगना का पावन के रे रो तारे दूरे तना चिके का प्यो वाले हरगेन हाँ दुया गवासे प्यंगा चिते ये कुनी तो खूब चिके रो दिने के चिते ये कुनी बोले चनोरो यें तम्बु था वाले रुपयो वाले चिते हाँ चनोरो लेंगे तो है सिलने बिस्ती न्यासों का गोपे निरहने न्यालु सुवाले ठाकुआ लिजे रखूं ने माँ चिते हाँ सोवियत यूनियन को सुलाई दोगाई डाले ये ने ठाकुआ पीरे ठमासों लेंगे माँ अकुले चिते हाँ चनोरो ये लेने का इंटरे को स्ट्रॉन्ग शेडो क्रूज डोंजी दे पीए दे ठमासों लेंगे माँ लोग जो वाले मास्को बुआ निंद में प्योपी बुआ माँ बुआ लुंगे रिगा वगनाटा को अल्लाने चीटा घूमियू डेलो तिया वाले ဒီဒရင်ထပ်ပေါ်တဲ့အတွက်ကြောင့်ရုရှားထောက်လျက်တွေကအဲ့ဒီလိုမျိုးဝဂနာတက်အလံကိုကင်ပြီးချီတက်ကွန်ပျူတာလုံငယ်တွေကိုလိုက်လံဖမ်းဆီးမှုတွေရှိနေတယ်လို့သိရပါတယ်။မော်စကိုမြို့တော်ဂေါကီပန်ဂျမာဆိုလန်တရရဲ့ညကကျင်းပါတဲ့ဘွဲရလုံငယ်ကျောင်းသားများအခန့်ဖျော်ဖြေပွဲမှာလုံငယ်တချို့ကဝဂနာတက်အလံနဲ့ကန်ဆောင်ပြီးဂုံပြူချီတက်ကြကြောင့်ရုရှားဆိုရတဲ့နေ့ကဖော်ပြပါတယ်။ဆောနဆ
ားမြစ်ထားပါတယ်ဒါအပြင်ပရီကိုဇင်နဲ့ပရီကိုဇင်နဲ့ဝဂနာတက်တွေဟာရော့စတော့ကနေမော်စကိုကိုခြေတက်ရလမ်းကြောင်းတစ်လျှောက်မှာလဲပရီကိုဇင်ကိုကျူးကျိုးဆိုးသူအများအပြားရှိခဲ့ပြီးဝဂနာတက်အလံနဲ့ထောက်ခံခဲ့တဲ့ဗီဒီယိုတွေဓာတ်ပုံတွေလူမှုကွန်ရက်မှာထွက်ပေါ်ခဲ့တာဖြစ်ပါတယ်ဒါပေမဲ့ရုရှားကရင်မလင်ကတော့ဒီလိုမျိုးထောက်ခံသူတွေကလည်းဝဂနာတက်တွေသာဖြစ်ပြီးပြည်သူတွေမဟုတ်ကြောင်းဝဂနာတက်တွေကယူနီဖောင်းပြောင်းထားပြီးတော့မသိရင်အရက်သားလိုမျိုးတေးဥဆောင်ပြီးတော့လာရောက်ထောက်ခံတာသာဖြစ်တယ်ဆိုပြီးတော့ Rostock မြို့တော်ကပြောပါတယ်ဝဂနာတက်တွေဟာလက်ရှိအချိန်မှာပုံကန်မှုပြီးဆုံးသွားပြီး Rush ဝဂနာတက်ရဲ့အခြေစိုက်တရင်နဲ့ခေါင်းဆောင်ပရီကိုစင်မှာဘယ်လာယူနိုင်ငံကိုပြောင်းရွှေ့သွားပြီးပဲဖြစ်ပါတယ်ဒါပေမဲ့ပြည်တွင်းတက်မှာတော့ဝဂနာထောက်ခံတဲ့သူတချို့ကြမ်းရှိနေနိုင်ပြီးပူတင်ဆိုရကတော့အဲ့လိုမျိုးထောက်ခံမှုပြုတ်ခဲ့တဲ့လူတွေကိုအပြင်းထန်လိုက်လံနှိပ်ကုပ်ဖမ်းဆီးမှုတွေရှိနေတယ်လို့သိရပါတယ်။ဒါအပြင်ဝဂနာတက်လက်ဆက်ဆက်တဲ့ဆိုတဲ့ဘိုးချုပ်ကြီးစူအိုဘီကင်နဲ့နောက်လိုက်တဲ့ဘိုးချုပ်ကြီးရဲ့တစ္ဆာတော်ခံတက်တဲ့ကိုလည်းဖမ်းဆီးထိန်းသိမ်းခဲ့တဲ့ဖြစ်စဉ်တွေခုရပိုင်းအတွင်းမှာခက်စိတ်စိတ်ပေါ်ပေါက်နေတာဖြစ်ပါတယ်။ရုရှားဟာလက်ရှိချိန်မှာဝဂနာကုမ္ပဏီပိုင်မီဒီယာအလုံးကိုလည်းအမည်ပြစင်းတွန်းထားတာဖြစ်ပါတယ်။ကော်ဂီပန်းချက်မှာပြုလုပ်တဲ့ဘောရလူငယ်ကြောင်းသားများအခန့်ဖြောပြပွဲမှာပူတင်ကိုထောက်ခံတဲ့ဆိုတော်တွေကရုရှားမျိုးချစ်တဲ့ချင်းနဲ့လာရောက်ဖွဲ့ပြခြင်းမှာဘောရလူငယ်တို့ကဝဂနာတက်ဖွဲ့အလံနဲ့တိုင်ပြီးဂုံပြူချီတက်ကြတာလို့ရုရှားသတင်းတွေကဖော်ပြကြပါတယ်။အဲဒီလိုမျိုးဂုံပြူချီတက်ကြတာဟာရုရှားအစိုးရကိုစန့်ကျင်တဲ့လုပ်ရက်သာဖြစ်ပြီးဒီလိုမျိုးလုပ်ခဲ့တဲ့ကြောင်းသားတွေကိုအကုန်လုံးဖမ်းဆီးရေးယူရမယ်ဆိုပြီးတော့ရုရှားထောက်လှမ်းရေးတပ်တွေကပြင်ဆင်နေတာဖြစ်ပါတယ်။ကိုကျော်ကျော်နဲ့နာမည်ကြီးကယောပရသမားဂျိုလင်နာဟာရုတ်တရက်တည်ဆုံးသွားပါတယ်အသက်30အရွယ်ရှိနာမည်ကြီးကယောပရသမားဂျိုလင်နာဟာရုတ်တရက်တည်ဆုံးသွားခဲ့ပြီးသူတည်ဆုံးတဲ့ကြောင်းရုံးတော့ထုတ်ဖော်ပြောကြားခဲ့ပါတယ်ဂျိုးစတတ်တက်လို့လူသိများခဲ့တဲ့ဂျာမန်ကယောပရသမားနဲ့ကဘာကျော်ဩဇာလွှမ်းမိုးသူတို့ဖြစ်တဲ့ဂျိုးဟာပြီးခဲ့တဲ့ရက်ကနယ်ပင်းတော်နဲ့ဝေဒနာကိုခံစားရပြီးနောက်ကွယ်လွန်ချိန်မှာသူရဲ့ချစ်သူမင်းကလေးနီချာရဲ့လက်ပေါ်မှာပဲရှိခဲ့တယ်လို့သိရပါတယ်ဂျော်ဒန်နတ်ကွယ်လွန်ရတဲ့အကြောင်းရင်းကိုပင်မတွေးလွတ်ကျော်မကြီးပောက်ခတ်ခဲ့တယ်လို့ဖော်ပြထားပါတယ်။သူဟာပင်မတွေးလွတ်ကျော်မကြီးဖောင်းပြီးပောက်ခတ်ခဲ့တဲ့ဝေဒနာကြောင့်ချက်ချင်းပဲကွယ်လွန်သွားတာဖြစ်ပါတယ်။ရုတ်တရက်တုန်းတေဆုံးမှုမိနစ်အနည်းငယ်လွန်မှာဂျိုးဟာသူ့ရဲ့ချစ်သူမင်းကလေးအတွက်သူစိတ်ကြိုက်ဒီဇိုင်းလုပ်ထားတဲ့ဆွဲကြိုးကိုတော့လက်ဆောင်ပေးခဲ့တယ်လို့သိရပါတယ်။ချစ်သူမင်းကလေးနေရှာကသူမရဲ့ Instagram account မှာသူဟာငါးရင်ခွင်ထဲမှာပဲတည်သွားတာအရန်ဝမြန်နာထပ်ကိုပို့ခဲ့တယ်လောကရဲ့အနိုင်ငယ်ရာသူလည်းဘင်းအောင်နေတယ်လို့လည်းပြောတယ်ဒါပေမဲ့ငါတို့အရင်နောက်ကျသွားတယ်ဒါကိုသင်ချာသတိမထားမိနိုင်ဘူးလို့ရှင်းသားထားပါတယ်လေချောင်းဟာချစ်သူဂျော်လင်းနဲ့မတည်ဆုံးခဲ့မှာသူတို့ချစ်သူနှစ်ဦးရဲ့တပ်ပုံတွေကိုမျှော်ဝေခဲ့ပါတယ်အကွယ်လုံးကြီးရဲ့သမတော်ကလည်းမကြီးကာယပလတ်မှာဂျော်လင်းနဲ့ဟာသူ့ရဲ့ရှက်ရှက်ပွားပွားကြွက်သားယောဂခြင်းနဲ့ကြောင်းလေ့ကျင့်မှုလုပ်ခဲ့ပြီးနှလုံးယောဂဖြစ်မှာကိုစိုးရင်ကြောင်းပြောလို့ရှိတယ်လို့သိရပါတယ်